ပြောင်းနေနှစ်ဖြစ်တာကြောင့်သက်သေဝင်တဲ့အောင်ချက်မြန်မာဖို့အတွက်ဘာသာရေးဆိုင်ရာပို့ချမှုဟောပြောပွဲတွေပြုလုပ်တာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ဥက္ကဋ္ဌဆရာဆွဲကပြောပါတယ်ပထမအကြိမ်တောင်တကုံမြို့နယ်မှာကျင်းပခဲ့ပြီးဒုတိယအကြိမ်အနေနဲ့တာဂေတမြို့နယ်မှာဇန်နဝါရီလ23ရက်ကနေ24ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်မိဂုံးပုံစံစပြောင်းနေနှ
ဲမှာကလေးတွေရဲ့လိုအပ်တဲ့အဓိကဘာသာရေးဆိုင်ရာကွန်ဆက်တွေကိုပဲဆရာကြီးကအဓိကရှင်းမှာဖြစ်ပြီးတော့အဲ့ဒီကွန်ဆက်နဲ့အတူဘာသာရေးဆိုင်ရာအမှတ်ပေးစည်းငင်းလေးအမှတ်ခွဲဝေပုံလေးကလေးတွေမှားတတ်တဲ့နေရာလေးတွေမှားတတ်တဲ့အချက်အလက်လေးတွေအဓိကထားပြီးတော့သူတို့ကိုရှင်းလင်းသင်ကြားမှာဆိုပါဟောပြောပွဲကိုကျူရှင်မတတ်နိုင်တဲ့ចောင်းသားတွေဘာကចောင်းသားတွေ ਨੇ ပြမကစိတ်ဝင်စားမဲ့မိသည့်ចောင်းသားမဆိုတက်ရောက်နိုင်ပြီလက်ရှိပညာသင်ယူနေတဲ့ဆရာငယ်လေးတွေလည်းတက်ရောက်နိုင်ပါတယ်ဒီကနေ့တာကင်သားမြို့နယ်မှာတက်ရောက်ခဲ့တဲ့ចောင်းသားចောင်းသူပေါင်း900နီးပါးလောက်ရှိတယ်လို့လည်းသိရပါတယ်လာရောက်တက်ရောက်တဲ့ကလေးတွေကိုစားရစားရနေအခမဲ့ပေးခဲ့ပါတယ်အခုနှစ်မှာပြောင်းလဲလိုက်တဲ့မိဂိုညွေရဲ့ပုံစံတွေကိုလည်းចောင်းသားတွေသိဖို့ဒီကနေ့ဟောပြောပွဲမှာပြောပြသွားမှာဖြစ်တယ်လို့ဆရာဆရာမများအဖွဲ့ချုပ်နိုင်ကဦးမြင့်ဝင်းကျော်ကပြောပါတယ်ဒီကျော်ဒီကျော်စီရင်နေပေါ့နော်ဒါပေမဲ့အစပိုင်းမှာတော့ခက်မှာပါပဲနောက်ပိုင်းကျွန်တော်ဒီမြေလုံးအောင်နေပါလေနှစ်ဆောင်ကဘယ်မှာကျွန်တော်မြင်မှာတော့ခက်ကြတာပါပဲနောက်အများကအလေးကဖြစ်လာလို့ရှိရင်ဟိုဒါဒီအားရိုးသွားပါပါပထမပြင်းပြမှုကိုကြောက်နေတော့ပါပါနောက်နေ့ဆိုသိလမ်းမှုသိရှိပါအောင်အခုလိုဟောပြောပွဲတွေကိုမြို့နယ်တွေတိုင်းမှာပြုလုပ်နိုင်ဖို့စောင့်ရွက်သွားမယ်လို့လည်းသိရပါတယ်